အနာသိန်းစစ်ကောင်စီရုံးဆိုင်ရာနေပြည်တော်မှာပြောင်းစုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကပါတီဝင်တွေကိုဝရင်းထုတ်နဲ့ဝချုံတွေထုတ်ပေးနေတာပါဒီလိုရဟာစစ်အာဏာသိမ်းမှုကိုလက်မခံဘဲစန့်ကျင်တော်လှန်နေသူတွေကိုတံပြန်တိုက်ခိုက်ဖို့အတွက်စစ်ဗိုလ်ချုပ်ဟောင်းတွေဦးဆောင်တဲ့ကြံ့ခိုင်ရေးပါတီရဲ့ပြင်ဆင်မှုတွေတဲ့လူမြင့်ကွင်းပေါ်ကိုရောက်လာတဲ့တစ်ခုပဲဖြစ်ပါတယ်လက်နဲ့တက်ဆင်ပေးရပွဲလို့ခေါင်းစဉ်တက်ပြီးစုဝေးရောက်လာတဲ့အမာခံပါတီဝင်လူ100နီးပါးကိုဝစ်စုံအပါအဝင်လူတေကျထိခိုက်နိုင်တဲ့ဝချုံတွေနဲ့ဝရင်းထုတ်တွေကိုကြံ့ခိုင်ရေးပါတီရဲ့ထိပ်သီးခေါင်းဆောင်တချို့ကလက်ဝဲပေးအပ်ပြီးစစ်တပ်နဲ့လက်တွဲရင်တော်လန်သူတွေကိုချေမုံမှုတိုက်တွန်းခဲ့ပါတယ်။ဒီပြည်တော်ဒက္ခိဏသီရိမြို့နယ်ကြံ့ခိုင်ရေးပါတီရုံးမှာဖေဖော်ဝါရီ21ရက်နေ့ကပြုလုပ်တဲ့အဲ့ဒီပွဲကိုပြောင်းစုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ဗိုလ်လုံးမှုဆောင်အဖွဲ့ဝင်2ဦးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြည်ဟောင်းဦးမြင့်လိုင်နဲ့ဗိုလ်ချုပ်ဟောင်းဦးစိုးနိုင်အပြင်နေပြည်တော်ရှစ်မြို့နယ်ကြံ့ခိုင်ရေးပါတီဥက္ကဋ္ဌဖြစ်လာသူဘူးလက်လဆွေလို့လူသိများတဲ့ဒုတိယဗိုလ်မှူးကြီးဟောင်းဦးလဆွေတက်ရောက်ခဲ့တာကိုစစ်တပ်ဝါဒဖြန့်ရုပ်သံထဲမှာတွေ့ရပါတယ်။လက်ရှိတော်လှန်ရေးအခြေအနေအရစစ်တပ်ထောက်ခံသူအရတားတွေကိုလက်နက်တပ်ဆင်ပေးနိုင်မှတော်ကကြမယ်လို့လက်ဆဲဝန်ကြီးဖြစ်စဉ်ကတနက်စာမြင့်လိုင်လို့လူသိများတဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းကပြောပါတယ်။ဒီနေ့အထူးသဖြင့်ဒီနေ့အရေးပေါ်လူကာလမျိုးကိုကြော်တော်ပြီးတော့မှပုံမှန်ခြင်းတို့ပြန်ရောက်အောင်မနေ့ကလုပ်ရမယ်နေ့နေ့လုံးလုံးလုပ်ပြီးနေ့နေ့ကြော်သွားပြီးမရသေးဘူးရပြီလားမရတော့ဘူးအခု6လထပ်ပြောပြီး6လပြီးရောရပါမလားမရပါဘူးရရင်တော့အကောင်းဆုံးပေါ့ရရင်တော့အကောင်းဆုံးမရရင်ဒီနေ့ဆိုးရမယ်နေရကလည်းပြီးအားလေးမများတော့ဘူးလားများတာ35မိနစ်ကြာတဲ့အဲ့ဒီရုပ်တံဖိုင်ကိုစစ်တပ်ဝါဒဖြန့်လူမှုကွန်ရက်စာမျက်နှာတချို့မှလွင့်တင်ခဲ့ပြီးတဲ့နောက်ကြာခင်မှာပဲပြန်ဖြုတ်သွားပါတယ်။နေပြည်တော်ကစစ်ကောင်စီပြစ်မှတ်တချို့ကိုအလင်းတင့်တယ်လို့ပြစ်ခတ်တိုက်ခိုက်မှုတွေလုပ်နေတဲ့စစ်တောင်းမျိုးပြပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကတော့ကြံ့ခိုင်ရေးပါတီရဲ့ဒီလှုပ်ရှားမှုတွေကိုသူတို့သိနေပါတယ်လို့ပြောပါတယ်။နိုင်ငံရေးအစီအစဉ်နဲ့ပတ်သက်ပြီးကျွန်တော်ပြထားတယ်ပေါ့နော်။ဒီအပလော့တတဲ့ပတ်သက်ပြီးတက်တယ်။အဲပါတီတို့ပြီးစစ်စောင်းနဲ့လုံငန်းဒီကိုကျွန်တော်ပြထားတယ်ပေါ့နော်။သူတို့ရဲ့အတွင်းစည်းလမ်းမှာကျွန်တော်လူကြီးရှိပါတယ်။ဖေဖော်ဝါရီလ21ရက်နေ့ကတက်ရောက်လာတဲ့စစ်တပ်ထောက်ခံသူကြံ့ခိုင်ရေးပါတီဝင်အများစုဟာတခိဏသီရိမြို့နယ်တွေကကြေးရွာတချို့နဲ့စပူသီရိမြို့နယ်ရွှေကြပင်ရပ်ကွက်ကလူတွေဖြစ်ကြပြီးသူတို့ကိုစစ်တပ်နံပေးပြီးလက်နက်တပ်ဆင်မှုဆက်လုပ်သွားမယ်ဆိုပြီးဦးမြင့်လိုင်ကပြောကြားခဲ့တယ်လို့သိရပါတယ်ဆရာနာသိမ်းမှုတော်လန်သူတွေကိုစစ်တပ်နဲ့ပေါင်းပြီးချေမှုန်းမှုဆော်ခဲ့သူဦးမြင့်လိုင်ဟာတခိဏသီရိမြို့နယ်ကသူ့နေအိမ်မှာလုံခြုံရေးအပြည့်နဲ့အချိန်အများစုနေထိုင်တယ်လို့ပြည်ပြော်အခြေစိုက်တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲကာလမဲဆွယ်ပွဲတွေမှာကလေးကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD နဲ့လူထုကောင်းဆောင်ဒေါ်ဆန်းစုကြည်ကိုလူမျိုးရေးပါတာရေးအကြောင်းပြပြီးပုတ်ခတ်လေးရှိသူဦးမြင့်လိုင်ဟာမြန်မာနိုင်ငံမှာလူထုထောက်ခံမှုအများဆုံးရှိတဲ့ NLD ပါတီကိုလည်းအမြန်ဆုံးဖျက်သိမ်းပြရမယ်လို့ပြောပါတယ်။ကိုက်တဲ့ဒီပြပါတီကတော့ဖိထားလိုက်ပေါ့ NLD လိုပါတီမျိုးကတော့ဖျက်ပြရအစောကြီးကိုဖျက်ပြရကျွန်တော်တို့ကအသက်သွင်းပေးလိုက်တဲ့ခါကျတော့လွတ်တော်လေးရောက်လာပြီးတော့9နှစ်လောက်တိုင်းပြီးဖျက်ပြလိုက်တယ်ဒီနေ့ဒီမခံစားအောင်လားဗျာမှန်ပါပါဒါကြီးကမှအမှန်ပါပါပါတီဝင်တွေကိုဝချုံနေဝရင်တုတ်တွေပေးပြီးစစ်တပ်နဲ့ပူးပေါင်းခိုင်းတဲ့အခြေအနေနဲ့ပတ်သက်လို့တယ်လီဖုန်းကတဆင့်ဦးမြင့်လိုင်ကိုမြန်မာနောင်းကဆက်သွယ်မေးမြန်းရမှာတော့အခုလိုတုံ့ပြန်ပါတယ်ဒါကဝရင်မှာပဲလုတ်ခဲ့ပါပဲဟုတ်လားဒါလေးတွေနဲ့ကိုယ့်ကိုလိုတဲ့ချိန်မှာကိုယ့်ကိုထုတ်သွင်းနိုင်နေဆိုတော့အတိလေးပါပဲ knowledge ပေါ့နော်သူတို့ရတနေ့ရတနေ့ကြည့်တဲ့ဝါလေးတွေဘာလေးတွေနဲ့ဒုံလေးတွေနဲ့အဲလုတ်ကဲလုတ်ကဲလုတ်ကဲဝင်လို့ရတယ်ဆိုတော့အကြံဉာဏ်လေးကိုသူတို့ရတူရသားတွေတယောက်နဲ့တယောက်ရှယ်ခိုင်းတာပါပဲအကြေရတော့ရမီလာပါတယောက်ဖြစ်တဲ့အခါကျတော့အေးကိုယ့်ကိုလိုလိုချာချာရှိတာကောင်းနေဆိုတော့မှတ်ချက်ပေးတဲ့သဘောပါပဲဦးမြလိုက်အပါအဝင်စက်ခိုင်ရေးထိပ်တီကောင်းဆောင်တချို့ဟာဒီပြော်မှာပါတီဝင်တချို့ကိုလျှို့ဝှက်စစ်တင်တဲ့ပေးပြီးလက်နက်တချို့တက်ဆင်ပေးထားတယ်လို့သတင်းတွေကြေကြေပြန့်ပြန့်ထွက်ပေါ်နေပေမဲ့ဒီကြားအတည်ပြုနိုင်ခြင်းတော့မရှိပါဘူးဒီချိန်နဲ့ပတ်သက်လို့ကြံ့ခိုင်ရေးပါတီပြောရေးဆိုခွင့်ရှိသူတချို့ကိုဆက်သွယ်ပေးမယ်ပြန်လည်ဖြေကြားခြင်းမရှိပါဘူး
နိုင်ငံတော်ဝန်စစ်မျက်နှာဖွင့်ထားရပြီးစီရီကောနိုင်ငံရေးမှပါအဖက်ဖက်မှမကြုံစဖူးအကြက်တဲကြုံနေရတဲ့စစ်ကောင်စီဟာစစ်တပ်ထောက်ခံသူအရက်သားတွေကိုတရားဝင်လက်နက်ပေးမဲ့မူဝါဒကိုမကြခင်ကထုတ်ပြန်ထားပါတယ်။